心也将全的转心相容天堂无辜大不能无辜略不说上愿来发起相容毕业给马戏谁心也给马戏故心也给马戏故心也恰千的双亲下落天长温故大的那温故略不断少远来马戏下落的周亚就希望你下落的周亚就希望你下落希望你大聚大聚大聚心不可飘着前南都月上南北东北岸也松也在那北岸也松也在那南岸也松也在那ဣရဏံမြတ်သောဘာနိတကဝါဆရာသခင်ကြည်စုရှင်တည်တော်မူသောအရဟံတက္ကုမောဟောဆရာတော်ဘုရားကြည်ညတော်အာရင်မှန်၍ရှေခောဘုရားပုညမန္တယောရောညာယတော်ဘုဇဝန္တတေသာပနမကရဝါကုသုကံစေတနာသန္တာပညာဝရိယလူချောင်းမိမိတို့အလုံးရှိအပ်တော်ဓမ္မဆရာမြတ်လို့အပ်တော်ဒုက္ခခန္ဓာယုန်ဤချုပ်ရာမြေယာတရားဖြစ်သောနိဗ္ဗာန်သောတောင်တထာငါယကုရေနာတို့ဤချုပ်ရာမြေယာတရားဖြစ်သောနိဗ္ဗာန်သောတောင်မိမိရောကျောင်းသာကပွားများတဲ့အာထောဆဲဖြစ်သောတဏ္ဍသီလဗမထဝိပါဒနာဉာဏ်သည်ပညာစွာမဉာဏ်တို့ကျေစုပြီ၍နိဗ္ဗာန်သို့မြတ်မောပြုနိုင်ကြသည်ဖြစ်ကြစေအမ္မန္တေသိတရဏေနတဟာမထေနနမနာကတံဥပါတထာသီလသမ္မာဒိယာမိဣဒံမေကောညံအတဝေခယဓမ္မံနာရုဏံကတဝါအဘမတေနသမ္ပါဒိတာရှင်သင်္ဆန်ဆက်ကံပါရင်ဆရာတော်ရှင်မြတ်မြတ်သမုဒ္ဒိဓမ္မပိမေရောတိအတွင်း၌ဇိယင်ကျမပါတော်ဘုဂုဓမ္မနဲ့ဒီမိဟိတရားဆံမွေဒိဋ္ဌိတရားကြောင့်ဖြစ်ရင်ကျေးဇူးတော်ရှင်ဆရာတော်ရှင်မြတ်၏တိမံကုန်တမန်ဒီကုန်ပြညာကုန်တော်အာယုထားနေတဲ့တရားတော်ကိုပူဇော်သည့်အနေဖြင့်ပြုလဲကြပါသောဓမ္မပူဇော်အပြုတော်မူများအားကပိယပါရမတစဉ်ပြုလဲမှုပူဇော်ခြင်းဖြစ်နိုင်ပါရဲ့နှင့်ယနေ့တွင်ပြုလဲကြသည့်လူရှင်သီးသီးမှလူငယ်မှုအစုစုအတွက်ကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်မှလူမောဒနာကုန်ပြုတော်ချီးမြှင့်ပေးနိုင်ပါရဲ့ယူသေးစွာဆုတောင်းအပ်ပါတယ်ဗျာကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်၏ကပိယကာရကဖြင့်ဦးထင်ရောက်မှဆောင်ရွက်ပေးပါရဲ့လေးစားစွာပန်ကြားပါတယ်ရှင်သမောင်သာလူတော်မင်းများဆက်ကလူရည်ကြီးအစီအစဉ်ရလေခင်ဗျာဒီလူရှင်များပြကြပါသောရေကုန်တိုင်းဒေသကြီးတွင်ဆိုင်ရာဓမ္မမင်းဒီပဒကုသလဒါနမှဒါနအသိဉာဏ်လူရှင်များမှာ
မာတိဓမ္မပူဇာအမီတော်ငယ်ကျန်၅သိန်းနဲ့ဒီကနေ့ခုနှစ်သားသမီးတရားနာယောဂီများမှစုပေါင်းဓမ္မပူဇာအမီတော်ငယ်၂သိန်း13,000ကျပ်စုစုပေါင်း9သိန်း13,000အားမာတိလူရှင်များမှစက္ကန့်လူတန်းမိပါရန်ဖိတ်ကြားပါရရှင်ဣကာမုကံသေဒနာတိသစ္စာတိသောဟောတိဉ္ဇဉ်ဣအာจิตောသထာမန္တိသစ္စာစေတတိချုပ်ထည်ပေးရင်ယူဒနာပလာဇာမိသားစုမှတမိနစ်မသုံးနေရောင်၏ခုနှစ်နှစ်ပြည့်မွေးနေ့ကုသိုလ်တော်ဖြင့်တစ္ဆာဉဏ်ရောင်မဟာသာသနာဓမ္မပိမဲအလှူတော်အတွက်အလှူတော်ငွေကျပ်တသိန်းနှင့်သာသနာပါဠိသီလရှင်စာသင်တိုင်းမှဆရာကြီးဒေါက်တာအခညာနီထေရီယောင်ဥထေဌာနီရဲ့ဥဆောင်ဝင်းတော်မူသက်ဘန်ကောက်ထိုင်းဖို့ကမ္ဘာရုပ်လှည်တန်း၏သာမောင်ရဲရဲဖုံးရှင်ခတိဟဆမင်း၏တနည်းဖြင့်မွေးနေ့ကုသိုလ်လှူတော်ဖြင့်သစ္စာဉာဏ်ရောင်မဟာသာသနာဓမ္မပိမဲအလှူတော်အလှူတော်ငွေကျပ်တသိန်းစုစုပေါင်း2သိန်းလှူဒန်းခြင်းအတွက်ဂုဏ်ပြုလွှာလက်ခံပေးနိုင်ပါရန်ပန်ချာပါရရှင်သာဓုသာဓုသာဓုဆလ၍ကွယ်လွန်သောဥချောဆင်းအားယူစု၍စနီးတော်ငယ်မိသားစုရန်ငင်းမြို့တွင်မှစွန်ပရိသဘင်အလှူတော်ငွေကျပ်တသိန်းလှူဒန်းမှုအတွက်ဂုဏ်ပြုလွှာလက်ခံပေးနိုင်ပါရန်ပန်ချာပါရရှင်သာဓုသာဓုသာဓုဆလိရဥစဉ်မျိုးဦးဒေါ်ရင်မင်းထွန်းသမီးတုံရီဦး၏လေးနှစ်ပြည့်မွေးနေ့ကုသိုလ်လူတော်ဖြစ်စွန်ပရေသဘင်အလှူတော်ငွေကျပ်တသိန်းလှူဒန်းမှုအတွက်ဂုဏ်ပြုလွှာလက်ခံပေးနိုင်ပါရန်ပန်ကြားပါရရှင်သာဓုသာဓုသာဓုနမောတနာဂုဏ်ပြုလွှာပေးခြင်းအစီအစဉ်ပြီးဆုံးသောချက်ကအပါရန်ကုန်နယ်ဒေသကြီးမြရန်ကုန်မြို့နယ်မှုပြည်ပြည်ရဲ့မြို့နယ်တည်တည်ကျွာကနေရပ်ပတ်တည်ဒေသအသေးသေးချောင်းတိုက်အသေးသေးတော့နာတရင်တော်ဆံပြောဝယ်ရအောင်ကြားလေ
ပရိယပတိပတ္တနာတာဝန္တများတို့ကိုကျောစာမရုပ်ပွားများအထုတော်မူကြသည်သံဃာတော်အရှင်မြတ်တို့၏ဘောင်ရေကံရေပဋ္ဌာန်ရေဩဝါဒရေတို့ကိုခံယူပြီးယောမိမြတ်ပါယမိယပါယောအမိယောအမနာယကသူချင်းမင်းအပေါင်းတို့အားဥဒိတ်တာပန်းစင်းလေးရဲ့သန္တကာသွမ်းအမအသုဒကာအသုဥမသန္တကာကျောင်းအမဘေယရကဘေယအမဓမ္မဒါနကုသိုလ်ရှင်သည်ဤလိုဤသစ္စယနုဒ္ဓဟကိုခံယူပါဝေယဝဆလူငယ်မောင်နဲ့မောင်တို့တို့အာဒါနကိုခံယူလေရဲ့ရလောတိုင်းဒေသကြီးနိုင်လုံးဆိုင်ရာဓမ္မရတိနိဗ္ဗာန်ကုသလဒါနသာသနာ့သစ္စာနုကဟလာစဉ်ပစ္စည်းလေးပါအလိုတော်အသိဉာဏ်နဲ့ဓမ္မရံဒီမောဂဝိပဿနာတရားဆိုတဲ့ငါးဆင်ရှင်းပွားရင်သာသနာ့နုကဟပင်မဝေယဝဆအသိဉာဏ်မှလာစဉ်မပြတ်ခြင်းမူခြင်းမှလိုတော်အပ်သော29ချိန်များဓမ္မရံဒီမောဂဝိပဿနာငါးရဲ့အဋ္ဌာနိမိငိအထုတရားစကံမွန်ကြီးသုံးရဲ့မြောက်တော်နိဤတော်ရဲ့နောက်ပါးသိဖို့တွင်ဘုရားမရှိတော်သံဃာတော်အရှင်မြတ်တို့သာကကိုအာယုံပြုပြီးတော့အမြတ်ဆုံးသောတရားအလိုတော်ဥဒရာအကြည့်ပြုစွာလာရောက်ပြီလို့ကြားတဲ့ဓမ္မဒါနကုသိုလ်ရှင်ကြီးများကတော့ရန်ကုန်တိုင်းဒေသကြီးနေတုံးဆိုင်ရာဓမ္မရံတိနိဗ္ဗာန်ကုသလဒါနာသာသနာ့သစ္စာနုကဟာလာစဉ်ပစ္စည်းလေးပါထောက်ပံ့ရင်အလိုတော်အသင်းဝင်အလိုရှိကြီးများရဲ့ပေါင်းစုတဲ့ကောင်းမှုမင်္ဂလာပဲဖြစ်ပါလေ။ပထမလူကြီးတို့သည်အမြတ်ဆုံးသောတရားအလိုတော်ကိုသိလို့ကြားတဲ့အချိန်မှာသာသနာ့ပြုရာသောပနေရပြီဓမ္မပူဇာနေရပြီနဝကမ္မအလိုတော်မူချက်ငါးသိန်းတို့ကိုလည်းပဲလူဒန်းဆက်ကပူဇော်သမုံပြုကြပါလေ။ဒါကသာသနာ့ပါဠိလရှင်စာတန်တကြီးမှာဆရာကြီးဒေါက်အက္ခဉာဏီခေရီအဥဒိတာပတ်ရှင်ကျေးဇူးစာတော်အားဖြင့်ရံုံမြတ်လေးဥညင်ကြီးဆိုတော်မင်းရဲ့တွေ့တော်မင်းရဲ့နွယ်ကင်းကော်ရရှင်ချုပ်ချေပင်ယုဇနာပလာဇာမတမင်းလေးမတ်တွန်ရီအောင်ဤခွန်နန်နေပြီမွန်းနေမလားအိမ်မက်နေအပြင်ဓမ္မရာနေဘောဂိတာကျောင်းတက်ကြည့်အတွင်းဤသောရဲ့ရှိတော်သစ္စာဉာဏ်ရာမဟာသာရဏဓမ္မဗိမာန်တော်ရှင်မြောက်ရေးတွင်မာတိသုဓမ္မေကျတသိံသဗ္ဗတာနာပါဠိတိနာရှေသာသနာတိမဆေတိဒေါညာနာဒေါဧကဉာဏိခေရီအာဟုဒကမဆေကျေသုဆံသောအာဟုချင်းဘုဇောဝင်တော်မောတဲ့ဟိုင်ဖူကမာယံလေဒန်တိပါရဲ့ရဲ့ဘုံရှင်ခွန်ပိဟာစေမေတိတမေတိမွေးနေ့မင်္ဂလာအချိန်မှတည်းအားဖြင့်ဓမ္မရံဒီမောဟရတာကျောင်းတက်ခြင်းတွင်ဒီဆောင်ရဲ့ရှိတာသစ္စာဉာဏ်ရာမဟာသာသနာဓမ္မဘိမှန်တော်ကြီးပြမြောက်ရေးအတွက်မတိအတုတော်ကြီးချက်တသိန်းတို့လူဒန်းဆက်ကပူဇော်သမှုပြုကြပါတယ်တပန်ရံမမြတ်တောင်ဝင်ညွတ်နဲ့ဒေါက်တိန်သိန်းအင်းမှသစ္စာဉာဏ်ရာမဟာသာသနာဓမ္မဘိမှန်တော်ကြီးပြမြောက်ရေးအတွက်မတိအတုတော်ကြီးချက်ငါးတော်ဝလံတို့ကြောစိန်အားဤသူရဲ့ဇနီးတော်ငယ်မိသားစု37ကကြီးအထက်ဘောရာဘောရာသာလံကျောက်ကုံးရံကင်းမြတ်နမစွမ်းပရိသာမင်းအမြင့်ကျက်တသိန်းဥစေမြတ်ဟုဒေါ်ရင်မင်းထွန်းသမီးသုံးတရီဥဒီလေနေတင်ဝနေမလာအိမ်မှာစကမေညောင်လေးရွာအင်ကြီးလန်းဇွန်တော်မြတ်နမစွမ်းပရိသာမင်းအပြည့်တော်ကမှအတော်ဝင်ချက်တည်းတမန်ရန်ကြီးမြို့နယ်နိဗ္ဗာန်ကုသလဒါနအသိဉာဏ်မှလေ2023ခုနှစ်မတ်လအတွင်း
အလုရှင်32ဦးချမ်းမှာအလုတော်နဲ့သုတ္တဘာတိုင်းလေးတောင်ချက်တော့ဗရာဒွေညာရှင်နဲ့ကဒုရသက်ကကိုသွားပြီးတကယ်ယန္တိယဝေသီတိမတရားနာတရားတိုင်းကြောက်လာတဲ့အာလုံကစကောင်းရအာလုံကတရားနာတရားနဲ့ယောဂီသူတော်ရှင်များရဲ့ပေါင်းစုတဲ့ကောင်းမှုမင်္ဂလာအဖြစ်ဓမ္မကုသအလုပ်တော်မှာ23,000ချက်တို့သာသာတွေ့ရထောက်ပံ့ဓမ္မလူချင်းအကျုံးကရေမန္တမုံအာယုတို့ပြီးတော့လူတိုင်းဆက်သာကုသတော်မှုပြုကြပါလေ။အတ္တမအလုရှင်ကြီးများနဲ့တော်ကယနေ့ယဝေတိတိမှတရားနာတရားထိုင်ပြောလာကြလို့ဘုံတော်အာလုံအမိဘဒီဘုံမောင်းလုံးမှာဆွေတော်မျိုးတို့ရောက်ပြီးသူတော်ဆင်အာလုံတို့အာပါရမီအကျေစုစွာဟောကြားရမည်ပေရနာတော်နိဒန္နဝကတံယုတ်ပါဠိတော်ပရိစ္ဆသမုပ္ပါဒခန်းနဲ့သစ္စာတံယုတ်ပါဠိတော်ခန္ဓာဝကတံယုတ်ပါဠိတော်နဲ့ဓမ္မာသင်္ကနိပါဠိတော်ဝေဒတိမေအတ္တကရာနဲ့မဟာတိသာမဟာသတိပဋ္ဌာန်ပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောအစင်မှန်လျင်နိဗ္ဗာန်မြင်အလုတ်တင်အလုတ်ပေးတရားတော်ဒီတရားတော်ကိုမဟာကြားသည်မနာကြားကြသည်တရားပိုင်းရှင်ပြတ်တော်မူသောသုံးလောကထက်သာသဗ္ဗညံမြတ်စွာဘုရားရှင်ကိုရောင်မြတ်ဤဂုံတော်အာယုပြုပြီးတော့နမောတတ္တတောင်းချေရဲ့ညီညာဖျားဗျာကရောလကြာပါအောင်စုနမောအလုံးသောမိဘဒီပေါ်မှာဆွေတော်မြတ်တော်များ
ကိုယ်ဤချမ်းသာခြင်းစိတ်ဤချမ်းသာခြင်းခရိယာနှလုံးပင်ဤကြည်လင်တန့်ရှင်းခြင်းနဲ့ပြည့်စုံကြပါလေရှင်သာမယဗုဒ္ဓဟောကြားတော်မူခဲ့သည်ဉာဏ်သက်သာဓမ္မဒေသနာနှင့်ခန္ဓာရဲ့ဝိပဿနာအလုပ်ပင်အလုပ်ပင်တရားတော်ဉာဏ်များကိုနာလဲနာနိုင်ကြပါစေနာတဲ့အတိုင်းလဲသိကြပါစေသိတဲ့အတိုင်းလဲကျင့်ကြံကြိုးကိုပွားများအပ်တော်ဤဘဝဤခန္ဓာနဲ့လေအရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းယေတနာအရိယာအစစ်ကြီးဖြစ်ကြပါစေလို့သစ္စာဓမ္မဖြင့်ကျေးဇူးမဆက်တဲ့မိမမေတ္တာအာတိတမေတ္တာဝန္ဒနာဖြင့်ရှေဥစွာမေတ္တာပို့လို့အပ်ပါလေတော်အားလုံးသောမိဘနိဗ္ဗာန်မတ်ဆွေတော်မြတ်တော်များဟာဘုန်းကြီးများဒီကနေ့ကျေးဇူးသာဟောကြားမယ်အလုံးပင်အလုံးပင်တရားကအစင်မှန်လည်းရင်ဒိဋ္ဌာန်ကြီးအဲ့တော့ဘုရားရှင်ဘုရားမြတ်ကြီးကနိဗ္ဗာန်ရောက်ခြင်းတရားကိုကျင့်သုံးတဲ့နေရာမှာအစင်မှန်ဖို့ကိုလေပါအစင်မှန်ရမလဲဒေသနာဉာဏ်နုတ္တရိဏဉာဏ်ပိဉ္စတ္တဉာဏ်နုတ္တရတ္တဟောတိဆိုရတဲ့ပရိညာ၃ပါးလက်ကိုက်ထားရမည်ပရိညာဘယ်နှပါးလဲ၃ပါးပါဗျာဒါဒီပရိညာ၃ပါးကဘုလိုဘယ်ပါဠိတော်ကဖွင့်တတ်တယ်လဲဆိုတော့မူလပဏာသပါဠိတော်ရထဝိနိတတောဝိသုတိခန္ဓာပါယထာခန္ဓာစဉ်ဥပမာပြဝိပတ္တနာအလုစေတရားတော်အဲ့ဒီတရားတော်ကနေပြီးတော့မှာဘုရားရှင်ကိုယ်တော်မြတ်ကြီးအလိုတော်ပြီအထက်ကရာဆရာတိကဆရာများကနေပြီးတော့ပြန်လည်ဖွင့်ပြလည်းပရိညာ၃ပါးဘာကောင်းပါလဲပရိညာ၃ပါးပါဗျာအဲ့ဒီပရိညာ၃ပါးမှာဘုရားဟောမူရင်းပါဠိတော်မူလပါဏာကပါဠိတော်ရထဝိသိတ၃ပါးကဘာပြထားလဲဆိုတော့ဒီဝါဒီကနာနဲ့သောတာပန်ပြီးခြင်းနဲ့အရိယာဖြစ်ခြင်းနဲ့ဆိုရင်ဝိသုတိခန္ဓာပါအစဉ်အတိုင်းကျင့်ရမယ်ဝိသုတိခန္ဓာပါလဲခန္ဓာပါအဲ့ဒါဝိသုတိခန္ဓာပါကိုအစဉ်လေးထားပြီးတော့ကျင့်ရမယ်အဲ့ဒါဝိသုတိခန္ဓာပါကိုအစဉ်လေးထားကျင့်လိုက်တော့နမတ္တကသီလဝိသုတိသီလစင်ရရမှာပေါ့ဗျာနော်နမတ္တကစိတ်ကြဝိသုတိသမာဓိစင်ကြရသမာဓိတည်ရမှာပေါ့ဗျာစိတ်စင်ခြင်းရမှာဒါတော့ပြောရအောင်အဲ့ဒါနံပါတ်3ကတော့ဒိဋ္ဌိဝိသုတိစိတ်တိစင်ကြရမှာနံပါတ်4ကအေခာဝိတရဏဝိသုတိတဏှယစင်ကြရမှာပေါ့ဝိသိကိစ္စပေါ့နံပါတ်5ကမေတ္တာမေတ္တာဉာဏတတနာဝိသုတိမေတ္တာမေတ္တာဉာဏတတဝိသုတိကိုလုံးနေတဲ့အလုံးဝိပဿနာဟုတ်တယ်မဟုတ်ဘူးဝိပဿနာဖြစ်တယ်မဖြစ်ဘူးဟောဒီလိုမြင်တော့ဒါဝိပဿနာအမြင်ဖြစ်ပြီဟောဒီလိုမြင်တာကတော့ဒါတော့သမထအမြင်ပဲရှိပါသေးလားဒီလိုမြင်နေရင်တော့ဒါဝိပဿနာအမြင်ပဲဒီလိုမြင်လိုက်ရင်တော့ဒါမဲ့အစ်စ်ဘောအစ်စ်ရဲ့လောကုတ္တရာမဲ့ရဲ့အမြင်ပဲအဲ့ဒီလိုကိုယ်လုံးနေတဲ့အလုပ်ပေါ်မှာသမထအမြင်ဝိပဿနာအမြင်လောကီမဲ့ရဲ့အမြင်
လောကုတ္တရမဲ့ရဲ့အမြင်ကိုရှင်းရှင်းလင်းလင်းပိုင်ပိုင်နိုင်နိုင်ဖြစ်တည်နေမိနားလေသဘောပေါက်ပြီးတော့မှအလုံးလုံးအဲ့တော့ကိုယ့်ရဲ့ကိုယ်မြင်နေတဲ့ဉာဏ်ကလေးကိုဘာလို့မြင်တော့ဒါကမှမြင်နေရှိပါသေးလားဒါလို့သုံးပြနေမှာဒါလို့မြင်မှာဝိပဿနာအမြင်ကိုအော်ဒါလို့မြင်ဒါလို့သုံးပြနေမှာလောကုတ္တရာမဲ့အစိရဲ့အမြင်ဆိုတာဒါလို့ပါလားဟိုမဲ့အစိရဲ့အမြင်ကိုမသိရင်တောင်မှရှင်းစဲရုပ်တို့ဘုံဘုံတို့အတွက်မသိမဖြစ်သိကိုသိရတယ်တမထအမြင်နဲ့ဝိပဿနာအမြင်ကိုတော့ကွက်ကွက်ပြပြပိုင်ပိုင်နိုင်နိုင်ဖြစ်ဖြစ်နေနေနာလေသိရှိသဘောထားသိနေရမှာအဲ့လိုမသိသိအောင်လဲဆရာကအရေဆုံးပြန်ချပေးရအဲ့လိုဉာဏ်ပိုင်းဆိုင်ရာတွေနဲ့လုံငန်းပိုင်းဆိုင်ရာလေးအသေးစိတ်သင်ကြားပေးတဲ့အလုတ်တင်အလုတ်ပေးတရားကိုဆရာသမားကလည်းနဲ့ဦးစားပေးပြီးတော့မှဖြစ်ဖြစ်မိမိပဲပဲနဲ့နဲ့သိရှိသွဲတန်သိဉ္ဇံပြည့်ရန်သာသနာဆိုတဲ့ဆရာကလည်းပြန်မှန်းခံပြီးတော့ဟောပေးရတရားအထုတ်မဲ့ယောဂီတပည့်သူတော်စင်တွေကလည်းပဲနားမလည်နားမလည်အောင်အရင်ဆုံးလေ့လာရမယ်နားကြားရမယ်မှတ်သားရမယ်ပွင့်ရရတယ်အဲ့လိုတိတိတရားတိတိတရားလေးကိုရှင်းဥစွာနားကြားမှတ်သားပွင့်ရတာပရိညာနဲ့ပြောမယ်ဆိုတာညာတပရိညာပါလေညာတာပရိညာညာတာပရိညာသိသိတိတ်ထက်တန်ကိုသိအောင်ဉာဏ်တော်ကြိုးစားဆောင်ရခြင်းကိုညာတာပရိညာလို့ခေါ်ပါတယ်အဲ့တော့ဝိသုဒ္ဓိမှာရောနံပါတ်6ဝိသုဒ္ဓိကပฏิပဒာညာနာဒသနာဝိသုဒ္ဓိအဲ့တော့ပฏิပဒာညာနာဒသနာဝိသုဒ္ဓိဆိုတာကတော့ဖြစ်ပြက်ကိုမုံတဲ့ဉာဏ်နိဗ္ဗာန်ဉာဏ်ဉာဏ်စက်ပေါ့အဲ့တော့ပရိပဓာဉာဏ်တတနာဘုဒ္ဓတိနောက်ကြတော့ဖြစ်ပြအဆုံးကိုမြင်တဲ့ဉာဏ်တတနာဘုဒ္ဓတိဒါကတော့မဲ့အမြင်ကိုဆိုလိုခြင်းဖြစ်ပါတယ်ရောကုတ္တရာမဲ့ပေါ့ဒါကြောင့်မေတ္တာမေတ္တာဉာဏ်တတနာဘုဒ္ဓတိကသမထနဲ့ဝိပဿနာကိုခွဲပြားတဲ့အခါပရိပရာဉာဏဒသနာဝိသုဒ္ဓိကရှင်းပြတဲ့မြန်မာများလို့အဲ့ဒီရှင်းပြတဲ့ကိုဉာဏ်အောက်ကနေတော့မှာပရိစ္ဆန္တိသင်္ခါရီဆိုတဲ့ပါဠိတော်နဲ့အညီပေါ့အဲ့ဒီဖြစ်ဒုက္ခနဲ့ပြဒုက္ခလို့မြင်လာပြီးဒုက္ခလက်ကလွတ်ချင်တဲ့စိတ်တဘာဝပေါ်လာတာအဲ့ဒါကိုပฏิပဒာဉာဏဒသနာဝိသုဒ္ဓိမြန်မာလူပြန်တဲ့အခါကျတော့အဲဒီဖြစ်ဒုက္ခနဲ့ပြဒုက္ခဒုက္ခမှတိပြီးတော့အဲဒီဒုက္ခလက်ကလွတ်ချင်လာအဲဒီဒုက္ခလက်ကလွတ်ချင်လာတော့မုံညာနာဘုရားစာလုံးသုံးတဲ့အခါကျတော့နိဗ္ဗိဒဉာဏ်ဉာဏတတ္တဝိသုဒ္ဓိဆိုတာကဧတမက္ခောဝိသုဒ္ဓိယဆိုတဲ့ပါဠိတော်ရဲ့လမ်းညွှန်ရှင်းပြအစုံကိုမြင်လိုက်တဲ့မဲ့ဉာဏ်ကိုဆိုလိုခြင်းဖြစ်ပါတယ်။ဉာဏ်ဉာဏ်စင်ကြယ်လို့ပြောရ။ဉာဏ်တတနာဝိသုဒ္ဓိ။အဲ့တော့ဒီနောက်ဉာဏ်တော့ကိုတကယ်အလောက်ကအကျင့်နဲ့လုံးလောက်မှာကဘုရားမက်တာမက်တာဉာဏ်တတနာဝိသုဒ္ဓိ။အဲ့ဒီအလောက်ရဲ့အာချောဩပနိကအဖြစ်ဂျေစုပြုလာတာကပฏิပဒာဉာဏ်တတနာဝိသုဒ္ဓိပြီးတော့မှအောင်မြင်လာတယ်ဆိုတာကတော့ဉာဏ်တတနာဝိသုဒ္ဓိပေါ့ဒါကအဲ့တော့နတ်ကဒီဉာဏ်တို့အောင်မြင်ဖို့အတွက်ရှိတာနှစ်ခုဖြစ်တဲ့ဒေဒီဝိသုဒ္ဓိနဲ့ကိခာဝိတ္တရာဝိသုဒ္ဓိဒေဒီနဲ့ဝစီတေသာအတိဉာဏ်နဲ့အရင်ဆုံးခွန်နေပါတယ်အ
အသိဉာဏ်နဲ့ခွာနိုင်ဖို့ဆိုရင်တော့ဆရာကောင်းတမဟောင်းနဲ့တွေ့ဖို့တည်ရည်ကြည့်လားရောက်လာရင်ဘာတစ်ခုမှလည်းရှင်းမပြခန္ဓာပရိစ္ဆေသမုပ္ပါဒ်လည်းနားမလဲခန္ဓာပရိစ္ဆေသမုပ္ပါဒ်နားမလဲလို့ပြောတော့ဒိဋ္ဌိနဲ့ကိုယ်စိတ်ကပြုတ်ဖို့ခန္ဓာကကောင်းတာမဟုတ်ဘူးအမြဲတမ်းကအမြဲတမ်းကဘုရားရှင်ရဲ့လမ်းညွှန်မှုအဓိကထားကြလို့လို့ရတော့မှန်မှန်ပေါ့ဗျာခင်ရဆွေမြတ်မင်းရဟင်းကောင်းနဲ့ကိုခင်ရပုံမင်းရလေးတွေနဲ့ကိုရဲ့အဆွေအလတ်တာယာမှုတွေနဲ့ပုံပုံရေးဆွဲကမ်းပြီးတော့လုပ်နေတော့ဓမ္မတန်ကြောင့်မှမှန်တန်ကြောင့်မှပေါ့ဘာကြောင့်ပုံပုံရေးလမ်းကြောင့်ပူဇော်ပေးမြင်ရတာလဲဓမ္မလမ်းကြောင့်ပေါ့ပြောနေတာရောက်နေခြင်းတို့နဲ့တရားပေါ့ပုဂ္ဂိုလ်ရေပေါ်မှာလမ်းဆုံးပါစေ။ဓမ္မကိုအမှန်တည်းမြင်တဲ့အောင်ကြိုးစားမြေပွားများအထုတ်နိုင်ပါစေလို့လည်းပဲလေးစားစွာတိုက်တွန်းနေလို့မှတ်ရမယ်နော်။မှန်ပါဗျာ။ဒါကြောင့်ဒိဋ္ဌိဝိသုဒ္ဓိနဲ့ကိခာဝိတရဏဝိသုဒ္ဓိ။ဒီဝိသုဒ္ဓိနှစ်ပါးဒိဋ္ဌိဝိသုဒ္ဓိဒိဋ္ဌိဆင်ခြင်ခြင်းကိခာဝိတရဏဝိသုဒ္ဓိတန်တရားဝိသိကိစ္စဆင်ခြင်ခြင်းဒီဒိဋ္ဌိနဲ့ဝိသိကိစ္စဆင်ခြင်ပေါ်ရတော့ခန္ဓာပရိစ္ဆေသမုပ္ပါဒ်နားလည်မှာရခန္ဓာပရိစ္ဆေသမုပ္ပါဒ်နားမလည်ရဘူးဒါကခန္ဓာပရိစ္ဆေသမုပ္ပါဒ်ဒိဋ္ဌိဖြစ်ပြရတယ်နဲ့ခန္ဓာပရိစ္ဆေသမုပ္ပါဒ်နားမလည်တယ်ဆိုတော့ဖယားတော့မဖြစ်ဘူးတရားအထုတ်တယ်ကွာဒါရင်သိနေစရာမလိုပါဘူးအားတော့ဘယ်လိုလိုသိတာလဲအဲ့ဒါဖယားကတာလို့တာအဲ့ဒီဘုရားနဲ့တာဝန်လိုက်စားပြောတာဘုရားအဲ့လိုပြောတယ်ယောပတိစ္ဆသမုပ္ပါဒံပတ္တတိသောဓမ္မံပတ္တတိယောဓမ္မံပတ္တတိသောမံပတ္တတိပန္တိတောပါဠိတော်ကိုပြောတယ်ယောအရှင်ဘုဂဝတိပရိစ္ဆသမုပ္ပါဒံခန္ဓာဖြင့်ဈာန်ခန္ဓာဖြင့်ချုပ်ဆိုတဲ့ခန္ဓာပရိစ္ဆသမုပ္ပါဒံပတ္တတိသိပြီသောထုံကဲ့သို့ခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုပတ္တိသိသောမြင်သောပုဂ္ဂိုလ်သည်ဓမ္မံသစ္စာတရားကိုပတ္တိသိ၏ခန္ဓာပရိစ္ဆေသမုပ္ပါဒ်နားတယ်တဲ့ဒီမှာသစ္စာသိမှာကွာဒါဘုရားတိုက်ရိုက်ပြောစကားယောဓမ္မံပတ္တိယောအရှင်ပုဂ္ဂိုလ်သည်ဓမ္မံသစ္စာတရားကိုပတ္တိသိ၏သောမံပတ္တိမန္တိတောအဲ့တော့သစ္စာသိမြင်တဲ့ပုဂ္ဂိုလ်ဒီသာလည်းပါဠိတော်အရိယအစ္စကိဟူ၍အာငါဘယံဝဒါမိဟောတော်မူ၏ပဋိစ္စသမုပ္ပါဒ်နားလည်မှာသစ္စာသိမှာကွာသစ္စာသိမှာအရိယဖြစ်မယ်ဆရာပြောတဲ့စကားအစင်နဲ့အစင်မှန်နေတဲ့နိဗ္ဗာန်အစင်မှန်မှနိဗ္ဗာန်စိတ်တည်နေတာလို့ပြောစိတ်တည်ဆရာမဆင်မှာတရားနာဘမ္မာတရားနာတယ်ဘယ်ဆရာစီသွားတာအရင်ကြည့်အရင်ကြည့်ဘယ်လိုအစင်မှန်မှန်လေးနဲ့အထုတ်တယ်ဒါလေးကြည့်ဘမ္မာနေတယ်ဆိုတာတဲ့ဘယ်လိုနေတယ်ဆိုတာပုံလေးကြည့်ပါလားခြေသုံးနေပါတယ်ဆိုတာတဲ့ဘယ်လိုခြေတယ်ဆိုတာပုံလေးကြည့်ပါလားတခြားတကယ်ပြည့်ရည်ကျွမ်းကျင်လိမ္မာတဲ့ကျေးဇူးရှင်ဆရာတော်မှာတော်ပါမိနေတာတရားတပုဒ်ကိုနားလိုက်လို့ဒီပုဒ်ကအလုတ်တင်လို့တရားဟောတယ်သိချာနာကြည့်ဂုံဒီမကနာရီနာမရီဟဲ့ဟန်လေးပါဝါတခုမှမပါဘူးသူတရားနားတဲ့ဖြေမှာတော့ပညာရှင်ဆိုတော့သူကသူအလုတ်တင်တရားပြောသူကသူကျင့်နေကျင့်နေတာပြောတာဟုတ်တယ်သူကျင့်နေကျင့်နေတာပြောနေတယ်အဲ့ဒီဖြစ်နေပြီပုက္ကလဇာမာနတဲ့ဥတည်ပြီးသွားထားတဲ့ဖြစ်နေလားဒါဖြစ်တယ်အဲ့ဒီခြင်းတွေကတကယ်ကိုနိဗ္ဗာန်ရောက်ချောင်းဖြစ်နိုင်ပြီလားပုံရလားဆိုတာကိုလည်းပါဠိတော်နဲ့ဆက်နာကြည့်ရအဲ့လိုမှမဟုတ်ပဲနဲ့ဘုရားဟောပါဠိတော်နဲ့မဟုတ်ပဲနဲ့ကောင်းတယ်ဖြစ်လို့ထွင်ထားတဲ့နည်းမျိုးဆိုရင်တော့ဘာမှတော့မပြောဘူးတော့မဟုတ်ဘူးတော့ဒါကပညာရှိသူတော်ကောင်းနဲ့ပရိယတ်တိ
ပฏิပတ်တိကျွမ်းကျင်နေမှာလားကိုသူတော်ရောသူယောဂီသူတော်ကောင်းကြီးကတော့ဘယ်လိုလုပ်သွားလဲအဲ့လောက်ဖြစ်နေတယ်လေပြည့်တဲ့ဆရာကဒီတိုင်းရှိလို့ဒီတိုင်းရှိပဲလားအဲ့တော့တို့မှာကပရိယတ်ကြီးချင်လို့လားမရှိမရှိတော့ကျေးဇူးချင်မဟုတ်ဆိုတော့ဗျာကြီးကရှင်တော်မြတ်ဗုဒ္ဓဤအလိုတော်ချတယ်အဲ့ဒီပရိယတ်ကြီးရွှေချင်းတွင်အဋ္ဌညာအားနည်းနေတဲ့တို့သူတော်ကောင်းများတွေ့ရှင်တော်မြတ်ဗုဒ္ဓပြီးခဲ့တဲ့ဓမ္မလက်ဆောင်လို့ဆွေတော်ပြားကြီးကမြန်မာစကားမြန်မာနားနဲ့ပြီးလိုက်အင်္ဂုတ္တရနိကေတက်တကနိပါပါဠိတော်ကိတ္တမုတ်တိတုတ်တံဘုကာလမင်းကြီးကိုခေါ်တယ်ကိုယ်ပိုင်နဲ့ရှိရတဲ့အချက်ကြီးစက်ချင်။အဲဒီမှာနောက်ဆုံးအချက်ကတမနောနောဂုဟုဣတိမာဂနိတ။နောငါတို့တမနောကမ္မနာပြပေးနေတဲ့ဆရာတော်ဘုရားကြီးပဲတန်တာတော့လေ။သိစ္စာတတ်တာသိကုံကြည့်တာပဲ။သိနာမည်ကြည့်တာပဲ။သိပြီးပြိဿညာတာပဲ။သူပြောတိုင်းလေမာဂနိတ။အမှန်တရားပြိတ္တအမြဲတရားမှာမူတည်တာပေါ့အမှန်တရားယာဉ်ကုန်တယ်ပေါ့မှာမူတည်တာပေါ့အမှန်တရားနာမည်ကုန်လေးကြောက်ချတဲ့ပေါ့မှာမူတည်တာပေါ့အမှန်တရား for sure ပေါ့မှာမူတည်တာပေါ့ခင်ရဆွေမျိုးမင်းရအင်းကောင်းတဲ့လိုက်အမှန်တရားမြင်နိုင်ဘူးဒါကြောင့်ကမနောနောဂုရုဣတိမာငါတို့ကမ္ဘာပြပြီးနေဆရာတော်ပဲသူပြောနိုင်ရတယ်မာဂရိတာမလိုနေဘူး။နောကုရိတိမာဂရိတာငါတို့ကမ္ဘာပြနေတယ်။အော်ဆရာကြီးပဲလူဆရာကြီးပဲဂုရုလူဆရာကြီးပြောတာ။သူပြောနိုင်လေအာသူကဘာသာရေးတတ်တာဘာဝေးဒီရတာကအမေလူတက်ကဘလို့ရှိနေပြီပြိတ္တကဘလို့ရှိတာဘလူပြပုတ်ွက်အဲ့ဒါအရေးကြီးတယ်အရေးကြီးတာသူပြတဲ့နိစ္စိကခရယောပါဠိလိုနဲ့ညီညီနဲ့ခန္ဓာဉာဏ်ရောက်တဲ့ဓာတ်ရင်းချင်းကျန်လာပြီးအာလုကအဲ့ဒါဝိပတ္တလူပတ်ဣတိပါရီချင်းမှာမှာဝိပတ္တနာပတ်ဣတိတာကဝိပတ္တနာတမရှိတယ်ရှင်အမေတို့အဲ့ဒီကောင်းနေလိုက်နေကြနာမည်တွေကိုလိုက်နေကြပက္ခန္ဓနာတွေကိုလိုက်နေကြနာမည်ကြီးရတယ်ဆောက်လိုက်တယ်ညာကာလပတ်တယ်သူတော်ကောင်းတို့ဘုံမှာမှန်တရားနဲ့မိဆိုင်တယ်ရှင်းပါရှင်းလားရှင်းပါပါအဓိကသူတော်ကောင်းတို့အရိယာဖြစ်ပြီးမဖြစ်ပြီးဆုံးမြတ်ချက်ချပေးမှာကခန္ဓာပါပြောတယ်ဆိုတာကိုညီကြည့်မမြည်ဤအဲ့ဒီပေါ်မှာဆုံးမြတ်ချက်ပေးမှာအဲ့ဒါငါတို့ကိုကမ္မနာပြပြီးတဲ့ဒုစရာကြီးဆိုတော့သူပြောတိုင်းနဲ့ပြောပါရှိရှိနဲ့ဥတုဏ္ဏပြောတတ်တယ်ယုံနဲ့ဓမ္မရာဏီဆရာတော်ပြောတတ်တယ်ယုံနဲ့တဲ့ပြောရဲဟုတ်နော်ဒါဖြင့်ရှင်များတပည့်တော်တို့ဖျားရှင်ပြောတယ်မဟုတ်ဆိုတော့တိပြောတယ်ဆရာတိတ္တမတမန်ကြနောက်ဆုံးကာလမှာမင်းတို့ပြောတယ်မင်းတို့ငါဖျားပြောတိုင်းနဲ့မင်းတို့မယုံနဲ့ရှင်သာဖျားဘယ်လောက်ချီးမွမ်းဆရာကောင်းတယ်ဘယ်လောက်လေးစားဆရာကောင်းဘယ်လောက်တန်ဖိုးထားဆရာကောင်းမင်းတို့ငါခိုင်းတဲ့လူပါကျွန်တော်လုပ်နေတဲ့ပေါ့မပြောဘူးလို့မဆိုရဘူး။မှန်ပါဗျာ။မင်းတို့ငါတရားနဲ့အဆက်ပြတ်မနာဘူး။ဒါကြောင့်လို့တော့မပြောဘူးတော့ဗျာ။အဲ့လိုမျိုးပြောမှဆိုရဘူး။ပိဋကတ်ဓမ္မကျတဲ့လက်ဆောင်ဗျာ။ဒီကနေ့ဗုဒ္ဓဘာသာလက်သက်ပြောင်းလို့သူများကတော့အဲ့လိုအာဝန္ဒွန်နဲ့အတိုင်းကြက်ကြက်နေရ။မမင်းကျန်ကျန်တာအဲ့လိုဘယ်တရားမှနာမလို့ဘေးတာကွာလို့ဟာပြီးတော့အဲ့ဒါအုံမောက်တော့ခက်ခါရတာပဲ။ပြီးရောဗျာ။အဲ့ဒါတခင်ကနေတော့မှကြုံဖြစ်မှမဖြစ်ပါဘူး။အမြဲတည်းကကိုယ့်ကိုယ်ကိုတော့မခံနိုင်ကြတာစေ။ပုဂ္ဂိုလ်ဆိုရတော့ခိုင်းဆိုရတော့ကနာဆိုရတော့ဟုတ်လား။မှန်ပါဗျာ။ပက္ခတနာကိုသိမဲ့မော်တဲ့တော့နေကိုယ့်ကိုယ်ကိုမခံနိုင်ကြတာစေ။အတွေးကုန်လွတ်လွတ်လပ်လပ်တွေးကုန်နေပါစေ။သူစီပုံပါဝိလိပိတာဟာခင်ဗျားဒီလောက်ဆိုခင်ဗျားခီးရောက်နေပြီဘယ်တရားမှနာနေစရာမလိုတော့ဘူးဒီတိုင်းကစားတော့
ဘယ်ကမှမပေါ့နေနဲ့အဲ့ဒီလိုပြောလိုက်ရင်အဲ့ဒီဆရာအများကြီးဆိုပြီးတော်တော်လို့ရတယ်အဲ့ဆရာနဲ့ဆက်သွားလို့ရတယ်ဘုရားမဖြစ်နေတော့တော့ပါလားပါပါဘုရားကမပြောတဲ့ဆရာကရေးရမို့လို့ပြောရပါတယ်ဆရာမြတ်စွာဘုရားငါဘုရားပြောတဲ့နဲ့မင်းမှာလည်းကွာအဲ့တော့ကာလမမင်းကလည်းခင်ရှင်ဘုရားတတိယလူကဘယ်လိုပြောတာလဲပြောမှာတော့ဗျာခန္ဓာပြောတာလဲဘယ်လိုပြောတာလဲခန္ဓာပြောတာလဲခန္ဓာပြောတာလဲဒါကြောင့်ဝိပဿနာရှိတယ်ဆိုတာခန္ဓာဘာပြောလဲဆိုတာစောင့်ကြည့်တာဝိပဿနာကာယမိမံတမတထပတိဇာနာထကုဏကုဏကာယေတဘာဝဝိတိတ်တဝနာဒုက္ခတန္တကရိတိအဲ့ဘုရားကတော့အချိန်ကြီးတဲ့တမန်တရားကိုဉာဏ်ဉာဏ်နာချာတရားကိုဉာဏ်ဉာဏ်သိနာချာဘေးတန်ကွာနဲ့ဘေးတာကွာဘုလိုပြုလို့ပြောလို့လည်းမသိတော့ပြောလို့ပြတာပြောလို့ပြောအောင်အဓိကကလည်းရဲ့ကိုယ်ပိုင်ဉာဏ်ရှိဖို့ပရိယတိအာနိယအာနိယယောဂီတွေအမှားအမှန်ကိုချိန်ထိုးဝိမဲ့ချိန်ပွဲဆိုတာယောဂီတွေကတွားလိုက်ပါပြီးသားအဲ့ဒီချိန်ကပါလဲဆိုရင်ခန္ဓာရှင်းလာပါဘုရား။ဟာမဟုတ်ဘူးကဘယ်လိုမဟုတ်ဆရာကြီးကဘယ်လိုဟောတာ။ဓမ္မရာဇီဆရာတော်ကဘယ်လိုဟောတာ။ပါဠိတော်ကဘယ်လိုပြောတာ။ဒီယောဂီတို့ဒီ။အဲ့ဒီယောဂီတို့ဒီ။မဟုတ်ဆရာကြီးရဲ့စကားနဲ့ပြောတာ။သူများပါးစပ်လမ်းဆုံး။မဟုတ်ဆရာကြီးရဲ့ပါးစပ်မှာလမ်းဆုံး။သမားရမစီအရပါစမလန်းဆုံးပရိယတိမလန်းဆုံးဟုတ်ပါလားအာခန္ဓာကဘယ်လိုပြောလဲ။ဩခန္ဓာကဒီလိုလေးပြောင်းနေနေတာခန္ဓာကဒီလိုလေးစူးနေအောင်ပါအမဲပြီးတော့ဒီလိုလေးပုံတော့အောင်လာတာအမဲပြီးတော့ဒီလိုလေးချိန်ပြောင်းမှလာသွားတာအမဲဒီလိုတို့တို့တို့ပြောင်းလာအမဲဒီလိုနဲ့ဒီလိုပြောင်းသွားတာအမဲဒီလိုအောင်လာဒီလိုချိန်သွားတာအမဲနာမုံနဲ့တူအောက်ပုံနဲ့တူချင်မုံနဲ့တူအမဲပုံပုံနဲ့တူအမဲမပြောင်းလဲနေတဲ့သဘောလိုပါလားခန္ဓာကိုယ်လည်းကအရှိအတိုင်းကိုတကယ်လို့တိတိကျကျပြောလာနိုင်ပြီဆိုရင်အေးဒီရောဒီဟုတ်ပြီမပြောနိုင်လဲဆိုတော့ခန္ဓာပြောလာကိုခေါင်းနေပါဘူးဆရာပြောတဲ့အတိုင်းလိုက်လို့နေတမထခန္ဓာပြောတာကိုကောင်းမြင်နိုင်မှဝိပဿနာအဲဝိပဿနာကတော့အကျံသားနေနားလဲတာကိုတက်တက်တာအလုံးလုံးနေတဲ့အချိန်မှာဆရာကဒီလိုမှတ်ဆိုလို့မှတ်ပြီးအစင်မဲ့ရှိတဲ့ဆိုရင်တော့ငါဟာတမထလမ်းပေါ်ပဲရောက်နေပါသေးလားဆုံးဖြတ်ခန္ဓာကအမျိုးမျိုးပြောင်းလဲပြတယ်အဲ့ကြောင့်လည်းပြတဲ့အတိုင်းကိုယ်တိုင်းနေပြီးတော့မှဆုံးဖြတ်ချက်ချနိုင်ရင်တော့ဝိပဿနာဖြစ်ပြီဒီနှခုကိုဉာဏ်နဲ့မှကွက်ကွက်ပြပြနားမလည်တဲ့ခင်ဗျာငါဒီဘဝတောတာတံတည်တဲ့မပါနိုင်သေးဘူးမှန်ပါပါလားမှန်ပါပါဟဲ့ဒီချနာတခါရောက်အခေါက်အသေးတော့အသားတော့အလိုတော့အရင်ဓာတ်တော့ကြအောင်ချင်းတော်မူသွားတဲ့ကျူးရှိမဟုတ်ဆိုတော့ကြာရည်ရသူများကစားလမ်းဆုံးမှာဆိုးရင်တော့ယောဂီတို့ဘုံဘုံတို့အကျင့်ကြီးအဖန်မှန်အထက်ထက်တိပိတရားဆိုလို့ဆုံးမကုန်တော့ပါတာပြောမှာပဲလေလို့မှတ်ရမယ်နော်မှန်ပါပါဆိုရင်းကဘလောက်ကြီးကရုဏာရှိတယ်တရားကျေဥလာတို့ခင်ဗျားတို့ပုပ်ကူကြီးကြီးညိုလို့ထူတာကခင်ဗျားတို့အိမ်ရောက်ပြီညာခန္ဓာကိုပေါင်းစုညာခင်ဗျားညာညာလာတာမစားတဲ့ပြအပေါ်လူခင်ဗျားအင်းနေချုပ်လို့ရလမ်းပြပလောင်းတဲ့အင်းနေချုပ်ပါလို့ခေါ်တယ်ဟာပုပ်ကိုရခင်မင်းဆိုလားခင်မင်းလို့ဒါပုပ်ကိုရကြီးညိုလို့ထူလားထူဆုံးကတော့ဒါပေမဲ့တကယ်ကဲခင်ဗျားနိဗ္ဗာန်ရောက်ကြောင်းကြည့်စင်မှကြိုက်တော့ခင်ဗျားဆရာတော်ဓမ္မကောင်းပြရလိမ့်မယ်နော်ဆရာကြီးကမကြည်ညိုစေချင်လို့မလူစေချင်လို့ပြောတာဟုတ်ပါဘူးအလုံးအတန်းကိုကန့်ွက်တာဟုတ်ပါဘူးပုဂ္ဂိုလ်ရဲ့ကြည်ညိုမှုတွေကိုယ်ွယ်မှုတွေကန့်ွက်တာဟုတ်ပါဘူး
တကယ်အရေးကြီးတဲ့နိဗ္ဗာန်ရောက်ကြောင်းနေရာမှာပုဂ္ဂိုလ်ကြီးတားဆီးနေတဲ့ဓမ္မအမြင်မှန်မရမှာစိုးရင်ပြောပါတယ်လို့မှန်ပါပါဘုရားရှင်းလားရှင်းပါဘုရားဒါကြောင့်မလို့ကျေးဇူးရှင်မင်းကတိပ္ပတ္တရာဆရာပြားကြီးအာတိတိတဲ့ဟောတာတော်နော်ရူပပတ္တန္တတတ္တပတ္တန္တဂုဏပတ္တန္တနော်အဲဓမ္မပဒနာတဒ္ဒနာဆိုလို့ရတာရုပ်စင်းကိုကြည်ညိုတာရုပ်ချောလို့ကြည်ညိုတဲ့ပုံစံနဲ့အတန်ကောင်းလို့ကြည်ညိုတဲ့ပုံစံနဲ့စာတတ်လို့ကြည်ညိုတဲ့ပုံစံနဲ့နာမည်ကြီးလို့ကြည်ညိုတဲ့ပုံစံနဲ့တရားအစ်စ်ကိုပြောပြနိုင်လို့ခန္ဓာဉာဏ်ရောက်ဖြစ်ပြည်ပြီးတော့ခန္ဓာရဲ့တပုတ်ကိုတိုက်ပိုင်နိုင်တယ်ကြည်ညိုတဲ့ပုဂ္ဂိုလ်များဆိုတော့ဒါနာကိုကြည်ညိုတဲ့ပုဂ္ဂိုလ်ငါမျိုးရှိပါတယ်အဲ့ဒီငါမျိုးကဓမ္မကိုမြင်ပြီးဒါနာကိုကြည်ညိုတဲ့သူကတော်တော်ရှာတယ်ကွာတော်နေတော်နေတရားတပုတ်ကိုနာပြီးကိုယ့်ကိုပြန်ခဲ့ခါကိုယ်ကိုပြန်ခဲ့ခါကိုယ်တဏ္ဏကိုကြည်ညိုတဲ့အခါဘယ်ရှုတော့မှလည်းကိုချင်းကပ်ပြီးကြည်ညိုနေတယ်လေကိုယ့်ကိုယ်ရဲ့ပြက်ကတာငါဒီအာဓမ္မရဲ့ဆရာတော်နာမည်ကြီးကိုချင်းကပ်နေတာလားကိုယ့်ကိုယ်ပြက်တာဓမ္မနာကြီးရုပ်ချိုးလို့ချင်းကပ်နေတာလားအဲ့ဒါတော့ဖြစ်တာဖြစ်ရတယ်ဟဲ့ဟဲ့တော့မှဖြစ်တာဖြစ်ရတယ်အဲ့ဒါဖြစ်ချက်ဖြစ်ရှိအဲ့ဒါဖြစ်ချက်ရှိဘယ်ဒီရုပ်ကြည့်နေလဲဘယ်နဲ့တရားနေလဲဒါတော့မဖြစ်နိုင်ဖြစ်ကြရတာလားဟာဓမ္မနာဘုရားလို့ရှင်းနေပါဘူးတကယ်လေအမေလားမင်းပြည်အမေရဲ့ဒီသားလူတော်ဆုံးဘုရားကမူတာလည်းရဲ့ဆိုတော့အမေတော်မင်းပြည်အနေငယ်လုံးကပြောတာပါအခုတော့လေဩစီရဲ့ကောင်ဒီရုပ်ဆိုးအကြောင်းလေးရလို့ကတော့ရုပ်ဆိုးတဲ့တာကြီးထွက်လာတာပေါ့လေပြန်ထားလိုက်အတန်ကိုချင်းရတာမဖြစ်နိုင်ဘူးဒီသားနဲ့ဒီဖြစ်နိုင်တယ်ဒါကြောင့်မလို့တော်ပါဘူးဓမ္မကိုတကယ်ကိုကြည်ရဲ့ပုံပေါ်ဖြစ်အောင်ယုံကြည်ပုံပေါ်မှာအားလုံးကြိုးစားပါဘုရားနော်ကျေးဇူးတင်ပါတယ်ဒီကနေ့ကစောပြားရကျက်ကျက်နဲ့နာကိုဆုံးမတော့ဟောရတာပြလို့ခဲ့ဒါကြောင့်မလို့ဓမ္မကိုတက်တက်နဲ့သွားတဲ့နေရာမှာကျေးဇူးရှင်မဟုတ်စောပြားကြီးရဲ့တရားတော်ကြီးဟာဓမ္မတိတ်တက်တက်တက်ခန္ဓာပေါ်ညံရအောင်ဒီသွားနေတာလို့ကျေးဇူးရှင်စောပြားကြီးကျက်ကျက်နဲ့နာမင်းမတိပြလာစရာရမင်းဆိုတော့ငုံခဲ့ဖယားကရှိမဟုတ်ဆိုရဣတိရေဘွယ်ရမှာတဲ့ဘာဣတိရေဘွယ်ဓမ္မကတိကဖြစ်တယ်အဲ့ဒါဘုရားအမရပရမေမဟာတဏ္ဍာယံကျမ်းပြီးအကျော်ကမာကျော်ကျေးဇူးရှင်ဆိုတော့ဘုရားကြီးကဘာပြောလဲမဟုတ်ဆိုဘုရားကြီးကယဟန္တာဆိုရင်ဒါသမ္မာယဟန္တာပေါ့ပဋိသမ္မိတာတတ္တယဟန္တာအထပတိတံတိတာဓမ္မပတိတံတိတာသူဟောတဲ့တရားကိုသိချာနာကြည့်အလုံးမတန်နဲ့နဲ့တရားတော်ခန္ဓာဝတ္တတိသစ္စာတန်ယုတ်မဟာဝကတန်ယုတ်နိဗ္ဗိတိကပိယယပရိသမိတမကအလုံးတန်နဲ့နဲ့ချက်ကြည့်တယ်အဲ့အလုံးနဲ့နဲ့ချက်ကြည့်ကိုထိုးထိုးပေါက်ပေါက်ထိုးထီးပြီးတော့ပရိယတိကိုမတင်ဘူးတဲ့ဒီလူသားတွေကိုနားတဲ့ခန္ဓာပေါ်မြဲတော့တိုင်းနဲ့တိုင်းနဲ့နားကိုတော့ပြောနိုင်တဲ့အရေးချင်းကတော့အထပတိပတ္တိတာနဲ့ဓမ္မပတိပတ္တိတာလို့ခေါ်ပါတယ်။ဒါကြောင့်ရှင်သူရှင်ဘုရားဆိုတဲ့ရဲ့ယန္နာရှင်တဏ္ဍယန္နာဘုရားပတိတ္တမိတာပတ္တယန္နာဘာပရိသမိတာလဲပြီးတော့အထပရိသမိတာနဲ့ဓမ္မပရိသမိတာဒါကျေးဇူးရှိတော်ဟောင်းကြီးကြီးကမဟုတ်ဆိုတဲ့တရားကိုနားပြီးတော့ဒီလိုကိုဝင်လာတာအဲ့ဒါဆိုတော့ပြည်လေးတစ်ချက်တော့ကတချို့တက္ကသိုလ်ကမင်းမွန်တိက္ခာဆိုတော့ပြည်ပါရှာမဟုတ်ဆိုတဲ့ပြည်ရဲ့တရားတွေအားလည်းမြန်မာလူချုပ်ပြောနေတာလည်းပါဠိလိုတော့မှလည်းမပါဘူးအဲ့တော့သူတရားတွေကမှန်နိုင်ပါမလားတရားတွေကမင်းမွန်တိက္ခာဆိုတော့ပြည်ပါရှာအဲ့အဲ့မင်းတို့မဟုတ်စောပြားရင်တရားတွေကမင်းတို့နားရတယ်
မင်းတို့ကြိတ်တဲ့တရားတပုတ်ကိုတပါထားတော့ခဏလေးညနှစ်ချောင်းတော့သုံးချောင်းတော့မင်းတို့၅မိနစ်စာတော့ငါ့ကိုပြောပြတာသူဟောတဲ့တရားလေးကိုငါ့ကို၅မိနစ်စာလုံးသူပြောပြတယ်ကြိတ်တဲ့တရားသူပြောပါအဲ့ဆိုငါမင်းတို့ကဘယ်ပါဠိတော်အရာပြောတယ်ငါမသိဘူးမဟုတ်စရာပြားကြီးကလူတွေအပေါ်မှာနားလည်မများကြီးရှိတယ်ကွာသူပြောတဲ့စကားလုံးအာနောဘယ်ပါဠိတော်နဲ့မှသူပြီးတော့တစ်လုံးမှမပါဘူးအာနပါဠိတော်နဲ့ဒီကပြောတာဖျားပေါ်မှာအလုံးတန်းကြည်ညိုတဲ့အလိယတော်ဟောင်းကြီးပါတဲ့မင်းတော်မပြတ်မှန်းနေဘူးကျေးဇူးမဟုတ်စရာကြီးဘူးကျေးဇူးမင်းမပြည့်ရတာစောပြားကြီးကဒီလုံးကိုမှတ်ချက်ဒါကဓမ္မတိလူ့ကိုသူနဲ့ဆုံးမဩဝါဒပေးလို့ခဲ့။ဒါကြောင့်တို့ကမဟုတ်စရပြားကြီးခေါ်တဲ့တရားကြီးဟုတ်မဟုတ်သိကြည့်ရင်ဗာနဲ့ချိန်တယ်။ခန္ဓာနဲ့ချိန်တယ်။ဒါပဲခန္ဓာချိန်လို့လဲ။ခန္ဓာပါလေ။ခန္ဓာပါဗျာ။ခန္ဓာ162ခုနဲ့ဇူလိုင်လ10ရက်နေ့မောကုံမြတ်မှာသူရှိမဟုတ်စရပြားနောက်ဆုံးတရားဟောပါအဲ့ဒီရတော့ဘုရားဒီမုဏ္ဏပဏ္ဏတပါဠိတော်ကောတမိတ္တမဟာပစ္စဝကနာအနေချက်သောတာပန်လူစိတ်နေစိတ်ထားပါမှာမဟုတ်ဘူးမနောဆိုခေါ်တာတရားဖြစ်ခြင်းနဲ့ဖျားပြီးတော့ဖျားဖြစ်တယ်လေဗျာဘုရားဝိသီဝကနာဖျားဖြစ်တယ်မယ်ဆိုမှသောတာပန်နဲ့စိတ်နေစိတ်ထားမှာပါလားဘယ်မှာခေါ်တာဟုတ်တယ်ပြီးတော့တရားဝင်လည်းပြီးတော့စရိယပြန်ကြောက်တော့ဆိုတော့တရားဝင်မှာပါတယ်တခါစိတ်နေတခါစိတ်ကစရိယတာရှင်မြတ်အရှင်ဘုရားအမရပလောက်ကြာပါရင်တပည့်တော်တို့ဘသူဟောတဲ့တရားကိုနားရပါလဲဗျာဟောတခါစိတ်ကဟိုနာတရားတော်ကမှန်ပါတယ်ဟောတခါစိတ်ကကံတရားကိုနာကျင်လားဉာဏ်တရားကိုနာကျင်လားပြီးတော့ဉာဏ်တရားနာကျင်တာပေါ့လေဒါဖြင့်ဒီလားစိတ်ခမည်းတော်ကျခန္ဓာအခက်တယ်ခန္ဓာဟောတဲ့တရားကိုနာတာကဉာဏ်ဆရာဟောတဲ့တရားကိုနာတာကကံဘလို့ခွဲပြလားခန္ဓာဟောတဲ့တရားကိုနာတာကဉာဏ်ဆရာဟောတဲ့တရားကိုနာတာကအခုဘုံဟောတဲ့တရားကိုလည်းနားလည်ရတယ်။ကံသမတဝနာကုတုညာ။ခန္ဓာကဖြစ်တတ်တယ်လား။ဘောပြန်ပြစ်စင်းနေဆက်နေတဲ့အချက်တွေရောက်လို့ငြိမ်းရအောင်မထူပါလား။ဟောနေဆက်မှာ။ဟောပြောင်းနေရလား။ဟောတူတူဝင်ပါလား။ခန္ဓာရဲ့နေဆက်ချက်ကိုမြင်ပြီးတော့မှဉာဏ်နဲ့ဆုံးသက်တဲ့အချက်။အဲ့ဒါခန္ဓာဟောတဲ့တရားကိုနားလို့လား။ရှင်းလား။ခန္ဓာဟောတဲ့တရားကိုနားနိုင်ရင်ဉာဏ်။ဆရာဟောတဲ့တရားကိုနားရင်ကံရှင်းပါရှင်းပါဒါကံဆိုတာအနုဘောဓဉာဏ်ဉာဏ်ဆိုတာပဋိနေဓဉာဏ်အနုဘောဓဉာဏ်နဲ့ပဋိနေဓဉာဏ်ရှင်းပါရှင်းပါဒါကြောင့်ဆောဘျာကြီးကအေးဟုတ်ပြီဒါနဲ့ဗလားစင်ခင်ဗျားတို့ကျုပ်ခန္ဓာအခက်နေခန္ဓာဟောတဲ့တရားတော့ခင်ဗျားမှန်မှန်နားလည်အောင်ကျူစားပါရှင်းပါရှင်းပါဒါယုတ်တယ်ကဝိပဿနာစစ်စစ်ဖြစ်ခြင်းဘသူဟောတဲ့တရားကိုနားလည်လို့ကအမှန်ပါပဲ။ဒါပဲ။ဒါပဲဒါအရေးကြီးဆုံးပဲ။ခန္ဓာဘာပြောလဲဆိုတာကိုအပြည့်ပြည့်နိုင်တဲ့တနည်းမှအလျောက်ထိုင်ရနေတယ်။ဒါပဲ။ရှင်းလား။ရှင်းပါပါဗျာ။ဟုတ်ပြီ။ဒါပေမဲ့အားဆိုတော့ဘာလဲ။အစင်မှန်လေးလိမ့်ပါလေ။အစင်မှန်မှလိမ့်ပါလေ။အဲ့တော့တကယ်လို့သွားရမှာပြီးခြင်းလဲဆိုရင်တိလာဝိတ္တိတိလာစေချာတော့ရစိတ်တော်ဒီကိုတမန်တိထားမယ်။ဒါရအောင်နားလည်ပါ။ဟုတ်ပြီနော်။ဒါမဖြစ်နေရင်ကျေးဇူးရှင်ဆရာပြားကြီးရဲ့ EV ဒါကျေးဇူးပြုပြီးတော့မှဟောကြားဆုံးမှတွင်နေဩဝါဒပေးနေတယ်နိုင်တော့။အဲ့တော့ယောဂိတို့ဘုရားကဝိပဿနာရှိတဲ့အခါမှာဘုရားရှင်ကိုယ်တော်မြတ်ကနိဗ္ဗာန်ရောက်ချောင်းသွားတဲ့နေရာမှာတတိပဒံပင်ယံဘယ်နှပါဟော။နိဗ္ဗာန်သတိပဋ္ဌာနာဘာဝနာဘာဝိတ္တဟုဖြစ်တာ။ဒုက္ခပရိဒေဝနာပမတိကမာယဒုက္ခဒေါမနတ္တနာအဋ္ဌကမာယ
ညာယတဒုက္ကမယနိဗ္ဗာန်တသစ္စကရိယာယစေယတိတသတ္တရတ္တိဌာနာဒီတိရံလမ်းကြောင်းလမ်းကျင့်စဉ်ကဒီလမ်းကြောင်းကျင့်တဲ့ကံပဲဆိုတော့လေတခြားကျင့်တဲ့နိဗ္ဗာန်သွားတဲ့လမ်းမရှိဘူးအဲ့တော့ဒီတိရံတရား၄ပါးကလည်းပဲဘယ်ဟာကိုချိန်ခံပြီးသွားခဲ့တာလဲလို့မေးတဲ့အခါကျတော့ခန္ဓာကိုချိန်ခံဒါကြောင့်ခန္ဓာဘယ်နှပါ?မှန်ပါဗျာ။ခန္ဓာဘယ်မှာ?မှန်ပါဗျာ။ဝိပဿနာရှိတယ်ဆိုတော့ဘယ်မှာရှိရလဲ?မှန်ပါဗျာ။အဲ့ဒါခန္ဓာကဘယ်နှပါ?မှန်ပါဗျာ။အဲ့ဒါခန္ဓာ၅ပါးကပါလေ။ရူပ၊ခန္ဓာ၊ဝေဒနာ၊ခန္ဓာ၊အိမ်နဲ့ခန္ဓာ၊ဒိဋ္ဌိနဲ့ခန္ဓာ၊ဝိညာဉ်နဲ့ခန္ဓာ။ခန္ဓာဘယ်နှပါလဲ?မှန်ပါဗျာ။အဲ့ခန္ဓာ၅ပါးမှာရူပခန္ဓာဆိုတာဖောက်ပြန်ပျက်စီးတတ်သောသဘောအစုဖြစ်ခဲ့မှုဝေဒနာခန္ဓာဆိုတာခန္ဓာပြတ်သောသဘောအစုဖြစ်ခဲ့မှုသိဉ္ဇခန္ဓာဆိုတာခန္ဓာပြတ်သောသဘောအစုဖြစ်ခဲ့မှုသင်္ခါရခန္ဓာဆိုတာဖြစ်နေတဲ့သောဝိညာဉ်နဲ့ခန္ဓာဆိုတာသိဉ္ဇသောသဘောအစုဖြစ်ခဲ့မှုခန္ဓာဘယ်နှပါ?မှန်ပါဗျာ။အဲ့ခန္ဓာ၅ပါးကိုအတိအကျသွန်းဆိုတဲ့အခါမှာတတိလေးတစ်ချက်ထားမှာနောက်ဆုံးဖြစ်ပြက်မှာပဲလမ်းဆုံးများ။မှန်ပါ။ဟုတ်လား?နောက်ဆုံးဖြစ်ပြက်မှာပဲလမ်းဆုံးများ။ရူပခန္ဓာကဖောက်ပြန်ပြီးရင်ပျက်စီးတာ။ဝေဒနာကခံစားပြီးရင်ပျက်စီးတာပါဗျာ။စိတ်ကလည်းသိပြီးရင်ပျက်စီးတာပါဗျာ။ဉာဏ်နဲ့အညာသင်္ခါရကလည်းမှန်သားလို့စွတ်စော်ပြီးရင်ပျက်စီးတာပါဗျာ။ကောင်းပြီ။အဲ့တော့ဒီခန္ဓာ၅ပါးမှာဒီခန္ဓာ၅ပါးကိုဘုန်းကြီးတို့အချင်းချုပ်လိုက်တော့ရုံနေနေပါဗျာ။ဖြစ်ပြက်တော့ဖြစ်ပြက်ရူပခန္ဓာရဲ့ဖြစ်ပျက်ရုပ်ရဲ့ဖြစ်ပျက်ကိုရှိတာကကာယနုပါဒနာဖြစ်တယ်ဝေဒနာရဲ့ဖြစ်ပျက်ကိုရှိတာကဝေဒနာနုပါဒနာဖြစ်တယ်စိတ်ရဲ့ဖြစ်ပျက်ကိုရှိတာကစိတ်ဓာတ်နုပါဒနာဖြစ်တယ်စိတ်ဆိုတာဝိညာဉ်နဲ့ခန္ဓာပဲဉာဏ်သင်္ခါရရဲ့ဖြစ်ပျက်ကိုရှိတာကဓမ္မနုပါဒနာတတိယံတော့ပုံမှန်ပါနဲ့ပုံ၄ပုံပါဗျာ၄ပုံပါအဲ့တော့သိတယ်လို့ပုံလိုက်တော့၄ပုံပါနောက်ဆုံးဖြစ်ပြည့်ဖြစ်ပြည့်ပဲသွားတယ်မသားသေးတယ်အဲ့ဒီ၄ပုံပါတတိယံတရား၄ပါအော်ရုပ်ရှိတော့လည်းဖြစ်ပြည့်ပဲတွေ့ရမှာဝေဒနာရှိတော့လည်းဖြစ်ပြည့်ပဲတွေ့ရမယ်စိတ်ရှိတော့လည်းဖြစ်ပြည့်ပဲတွေ့ရမယ်အဲ့တော့တင်ညာတင်ညာရှိတော့လည်းဖြစ်ပြည့်ပဲတွေ့ရမယ်အဖေလည်းဖြစ်ပြတာရှုပြောလိုက်ပြီးနေရတယ်။ဒါလည်းတော့ဒီကာယတွေဝေဒနာတွေစိတ်တွေပညာတွေသင်္ခါရတွေခန္ဓာ၅ပါးတွေကာယဝေဒနာစိတ်ကဓမ္မတွေအဖေတို့သတိက၄ပါးယူပြောနေတာတော့ဒီလိုတော့ကိုနားရှုပ်အောင်ဒီလိုတော့ကိုနားနဲ့မလဲအောင်ဒါခက်တဲ့ခက်အောင်ပြောနေဆိုနေလုပ်ရတာပြာမဟုတ်ပါဘူးဒါဖြင့်ဘာဖြစ်လို့တိရစ္ဆာန်တရား၄ပါးကိုဘုရားရှင်ဘုရားမြတ်ကြီးဟောကြားတော်မူရတာလေလို့မေးတဲ့အခါကျတော့ဇရာကြီးနဲ့ဘာချင်းတူဇရာကြီးနဲ့ဘုရားအမြင်တိတ်တာအမြင်ကမ္မဋ္ဌာန်းဌာနတစ်ခုသွားလို့အဲဒီကမ္မဋ္ဌာန်းဌာနကတမျိုးတည်းပဲကမ္မဋ္ဌာန်းနိဗ္ဗာန်လေးတရားပေးရဆိုရင်တော့ကိုယ်စရိုက်နဲ့ကိုက်ရင်တော့ဟုတ်ပြီပေါ့ကိုယ်စရိုက်နဲ့မကိုက်လို့ရပါဘူးဒါကြောင့်ဘုရားရှင်ဘုရားမြတ်ကြီးကတိရစ္ဆာန်လေးမျိုးလုံးပါဘုရားရှင်ဘုရားမြတ်ကြီးအဲ့လိုပဲသူရှင်မဟုတ်ဆိုတော့ဘုရားရှင်တိရစ္ဆာန်လေးမျိုးလုံးကိုကြက်ကြက်နက်နက်ရှင်းလင်းပြီးတော့ပေါ်ကြချင်းရဲ့ပြဒနာကိုသွားခဲ့တာဒါအမြဲတမ်းလုပ်တယ်
။ဘာဖြစ်လို့တိရစ္ဆာန်တရား၄ပါးဟောတာလဲ။ဆရာချင်းမတူပါဘူး။ဆရာချင်းမတူရင်ကမ္မထာချင်းတိုင်းမတူပါဘူး။ဒါဖြစ်ရင်တတိပဒတရား၄ပါးဟောရခြင်းရဲ့ဤရဲ့ချက်ကိုနားလည်ပါဦး။မှန်ပါပါဗျာ။ဘာဖြစ်လို့တိရစ္ဆာန်တရား၄ပါးဟောရလဲ။ဆရာချင်းမတူပါဘူး။ဆရာချင်းမတူရင်ကမ္မထာချင်းတိုင်းမတူပါဘူး။ကမ္မန္တိမတူတော့အရှုကံနဲ့မတူဘူးလားဖြစ်ပြတော့ဖြစ်ပြဖြစ်ပြတော့ဖြစ်ပြပဲဒါပေမဲ့အခြေခံယူတဲ့နေရာမှာအရှုကံကာယဝေဒနာစိတ်တဓမ္မ၄မျိုးအဲ့ဒီ၄မျိုးရဲ့အခြေခံတွေကိုကြာအခြေခံရင်းသဘောတရားတွေမတူတာဇယချင်းမတူလို့ဒီလို၄မျိုးပပလည်းမှန်ကံအဲဇေယျချင်းမတူလို့တိရိစ္ဆာန်တရား၄ပါးဟောတဲ့ဆုံးမှာလည်းဘယ်တိရိစ္ဆာန်ကိုအရင်ဆုံးစဟောလိုက်မင်းကာယဥပါဒနာတိရိစ္ဆာန်ဘယ်ခုနဲ့ကာယဥပါဒနာတိရိစ္ဆာန်ကာယဥပါဒနာတိပဋ္ဌာန်ကိုဘာကြောင့်ရှင်းဥစ္စာဟောရတယ်လဲဆိုရင်သိချာမှတ်ရမှာဟာဒီတိရိစ္ဆာန်တရား၄ပါးမှာရုပ်ရဲ့ဖြစ်ရက်ကိုရှုတာကကာယ ानु ပတ္တကပိဋကတ်နာယံဖြစ်ရက်ကိုရှုတာကဉာဏ်နဲ့ဝေဒနာစိတ်ဓာတ်ဓမ္မဉာဏ်တော့ပါဉာဏ်သုံးမျိုးကနာယံဖြစ်ရက်ကိုရှုတာကာယ ानु ပတ္တကရုပ်ရဲ့ဖြစ်ရက်ကိုရှုတာဒါကြောင့်ခန္ဓာ၅ပါးကိုအချင်းချင်းလိုက်တော့ရုပ်နဲ့နာမ်ပါဘုရားဘာလဲရုပ်နဲ့နာမ်ပါဘုရားရုပ်ခန္ဓာကနာခန္ဓာ၄ပါးပါဘုရားအဲ့တော့တတိပဒံ၄ပါးမှာရုပ်ရဲ့ဖြစ်ရက်ကိုရှုတဲ့တတိပဒံကတပါးနာယရဲ့ဖြစ်ရက်ကိုရှုတဲ့တတိပဒံက၃ပါးဟုတ်ပြီနော်ဒါဖြင့်ရုပ်နဲ့နာမ်အဲ့ရုပ်ကလည်းဖြစ်ပြီးရင်ပြန်မှာနာမ်ကလည်းဖြစ်ပြီးရင်ပြန်ပါဘာသူကလည်းလားရုပ်ရဲ့ဖြစ်ရက်ကသင်္ချာနာယဖြစ်ရက်ကပြင်မှုရုပ်ရဲ့ဖြစ်ရက်ကသင်္ချာနာယဖြစ်ရက်ကပြင်မှုသင်္ချာတာနဲ့ပြင်မှုတခါရုပ်ရဲ့ဖြစ်ရက်ကကျန်တယ်လေနာယဖြစ်ရက်ကလူညံ့တယ်ကျန်တယ်နာနဲ့လူညံ့တယ်တခါရုပ်ရဲ့ဖြစ်တတ်တာနေရဲ့နာရဲ့ဖြစ်တတ်တာမြန်နေနေကွေးရာမှာမြန်ဆန်ရာတို့ထင်ရှားရာမှာပိန်မွေးရာတို့ကြမ်းတမ်းရာမှာမြန်ရာတို့နေကွေးရာမှာမြန်ဆန်ရာတို့သင်္ချာရဲ့ဖြစ်ရက်ကမမြင်ဘူးတဲ့ပုံကပိန်မွေးတဲ့ဖြစ်ရက်ကိုမြင်လို့ရတာ။ဆရာတပည့်ညီကကျန်တော့ကြည့်ထားလို့တော့ရတယ်။ဘုဒ္ဓလံတို့မရှိ။လောကဝိတု။လောက၃ပါးကိုထိုးထိုးလေးနဲ့သိနေတော်မူတော့မြတ်စွာဘုရား။ကျွတ်တဲ့ရပြီများဝိနေတုအင်္ဂရိဇယိုက်တို့အချက်ကိုနိုင်ချုပ်သုံးနေအကုန်မြင်လေ၆တန်နဲ့၆ညတန်ညောင်းနေအအောင်ထက်ဂုံစင်းစင်းစုံဖို့ထုံပုံတိပိအစဉ်ပြင်းရဲ့ရင်ကြီးပြီအောင်တွေးဆောင်ဆုံးမတော်မူတတ်သောဤအကြောင်းကြောင့်လေတတ္တဒေဝမနုဿနံတတ္တဒေဝမနုဿနံဟူသောဂုံတော်ကြီးဖြင့်အန်ချီးမကုန်ဓမ္မပုံတိုက်အောင်ပြန်လာကြောကြာသင်ရှားတော်မူတာလို့ဒီကအလုံးတန်းပါမြတ်စွာဘုရားမြင်တော်မူပြီလားဒါကြောင့်သင်ရှားရာမှာပြင်ဝင်ရာကျန်တန်းရာမှာမြင်ရာနေ့ခွေရာမှာမြန်ဆန်ရာသင်ရှားတဲ့ဖြစ်ပျက်တော်အခါမှမမြင်ဘူးတဲ့ပုဂ္ဂိုလ်ကသိင်ွက်တဲ့ဖြစ်ပျက်ကိုမြင်လို့လွယ်မလားလွယ်ပါဘူးဗျာဒါကြောင့်မို့သင်ရှားတဲ့ဖြစ်ပျက်ကိုအရင်ပြောမှသူတို့ဖြစ်ပြနေနိုင်မှာပါလား။ဘာကြောင့်သင်္ချာနဲ့ဖြစ်ပြကိုအရင်ပြောပြတာလို့တရားကဘာဖြစ်လို့အရင်မောပြရလဲဆိုတော့ဒါတော်ဟာတွေတော့များများกว่า
ကြည်လေတာလဲထူလေဉာဏ်ကလဲထူလေအများဖြင့်အာလုံကိုဆိုတော့မှန်ပါဗျာတော့အများနဲ့တပ်ပြီးတဲ့ဉာဏ်နဲ့ကြည့်လိုက်တော့ကြည်လေတာကလဲထူဉာဏ်ကလဲထူရောကြည်လေတာလဲထူဉာဏ်ကလဲထူအဲ့ကြည်လေတာကလဲထူဉာဏ်ကလဲထူမှာဖြင်းရှားရအောင်ရင်ကြတာအထင်ရှားရုံနဲ့ညမယ်ဆိုတော့ရုပ်နဲ့နေတာဘယ်ကထင်ရှားလဲ။ဘုရားရှင်ပါဘုရား။ဘာကြောင့်လို့ကာယလူပ္ပတာကိုညတာ။ဘာဖြစ်လို့ကာယလူပ္ပတာရောဟောတယ်လဲဆိုတာကိုရှင်းပြတာ။မှန်ပါဗျာ။ဘုနာကတတိယ၄ပါးကိုပြောခဲ့ပြီ။အဲဒီတတိယ၄ပါးကတတိယကာယလူပ္ပတာဘာကြောင့်ညဟောတာလဲပြောပြတယ်။မှန်ပါဗျာ။အာလုမကရဲ့ဘောခေါ်တယ်နော်။မှန်ပါဗျာ။ကောင်းပြီ။ကိလေသာကိုဉာဏ်တိုင်းနဲ့ပုံပေါ်ကများတော့လက်ဆောင်ရတာကာယလုပ္ပတနာတတိပဋ္ဌာန်ရှိလို့ဆိုတော့ပါတယ်။ဟုတ်ပြီလား။မှန်ပါပါ။အဲဒီကာယလုပ္ပတနာတတိပဋ္ဌာန်မှာတော့ကာယဆိုတာကယုတ်။ဒါကကာယကိုကာယအတိုင်းနဲ့သွားရင်တော့ကာယကနှစ်မျိုးရှိတယ်။အခေကာယနဲ့သဘောကာယ။ရော။ခေကာယနဲ့သဘောကာယ။ပြန်ပြော။ခေကာယနဲ့သဘောကာယ။ကာယကနှစ်မျိုး။နှစ်မျိုးယုံနဲ့ပြောရင်အထေယုံနဲ့သဘောရတယ်။ပြောပါလေ။အထေယုံနဲ့သဘောရပါဗျာ။ဘယ်နှမျိုးလဲ။သဘောပါဗျာ။အထေယုံဆိုတာကယောဂဘွေလိုခန္ဓာကိုယ်ကြီးဘယ်ပပဘယ်သာလားဘယ်အိအိဘယ်ကြောင်းရောဘယ်ထိုင်တာ။ဒီအတွင်းလမ်းဒီအထေယုံရှိလားရှိ။ရှိပါဗျာ။အဲ့ဒါဣရိယာပထပပ။ဣရိယာပထပပလျောင်းခန္ဓာသွား။အဲ့ဒီအထေယုံပါတယ်။ခန္ဓာကိုယ်ကဥပ္ပနဲ့ဣဒ္ဓနဲ့သတ္တနဲ့ဉာဏ်နဲ့တောင့်နဲ့ပြင်းနဲ့နာရနဲ့ထုံနဲ့ခြင်းနဲ့ကက်နဲ့လုပ်နဲ့ဉာဏ်နဲ့စိတ်နဲ့ဝါနဲ့ဖြတ်နဲ့ခန္ဓာကိုယ်ကရည်ရည်မှမှဖြတ်ဖြတ်နဲ့ဟောက်ပြန်ပစ္စည်းနေတဲ့သဘောကိုကြားတော့ခန္ဓာသဘောကာယဘာကာယသဘောကာယရုပ်နဲ့ပြန်သဘောရုပ်ဘာလဲသဘောရုပ်အထည်ရုပ်နဲ့ပါဘုရား။ခေတ္တရနဲ့ပါဘုရား။ဘေဟာကပုတ္တိသာ။ခေတ္တရပါဘုရား။ဘုတံဘုတတော်ဒိဋ္ဌဝါဘုတံဘုတတော်ပါတိ။မင်းတို့ထင်ရှားရပါရင်အာရုံပြု။ဘာဖြစ်လို့မင်းထင်ရှားရလို့ဒီလိုပြရလဲကွာ။မင်းတို့စိတ်လေးတည်ငြိမ်ဖို့ထင်ရှားရအာရုံပြုရမှာကွာ။အဲ့စိတ်လေးတည်ငြိမ်ဖို့ဆိုရင်ဘာလဲ။သမာဓိ။သမာဓိဘိက္ခဝေပါဝေထဘိက္ခဝေရှင်းသားစီသမီးတို့သမာဓိသမာဓိကိုပါဝေတ္တရှိဥစွာပေါ်နေတယ်။မင်းတို့သမာဓိတိတာ။ဘာမင်းတို့သမာဓိတိတာလဲ။သမာဓိတော့ယထာဘုဒ္ဓံသာနာတိ။သမာဓိတည်နေတဲ့ယောဂီမှသာယထာဘုဒ္ဓံခန္ဓာကပြောသမျှကသာနာတိ။ဟောတိုင်းမှာသာသိရမှာဖြစ်ပါလား။အဲသမာဓိတိတာနဲ့နေရာမှာလည်းနမပရမရှိသောတတောဟအတ္တတတိတတောဟပတ္တတိပဏ္ဏိကအာပုံစိတ်တော်ဥစ္စံကာယံပဋိဌာယပရိမုခတတိဥပါထပတောဟဓမ္မေဘုဒ္ဓိယဓမ္မေဘုဒ္ဓိယဘုရားဘယ်လိုထိုင်ရမယ်ဘုရားတမေဘုတ်ကိုထိုင်တဲ့အခါမှာခါကိုဖြောင်းရမေးတာဥစ္စာကရယ်ဘယ်လိုပြောလဲ။အဲခါကိုဖြောင်းဖို့ဆိုလို့ရှိရင်တော့တမေဘုတ်ကိုထိုင်နေတဲ့အခါခြေလုံးတစ်ခုနဲ့ထပ်ပြီးဝေဒနာကိုလုပ်ရလို့ဖြစ်ပါစေ။ခပ်ပြီးပြီးလည်းထိုင်ပါ။တခါစောင့်ကြောင်းနဲ့ထိုင်တိုင်းတမေလွယ်လေးနဲ့ထိုင်တိုင်းတမေခွင်းတော့နဲ့ထိုင်တိုင်းမြေတိကံနဲ့ထိုင်ထိုင်ပေါ့ဗျာမထိုင်နေကြပြီပေါ့နော်ဘယ်လိုပဲထိုင်ထိုင်ပါ့အတိကခန္ဓာကတော့ဘယ်လိုထိုင်မှနှိစက်တယ်ဘယ်လိုထိုင်နှိစက်ဘယ်လိုမလားခန္ဓာကရက်တည်နဲ့နှိစက်မှာပဲထိုင်နေတယ်နှိစက်ပါဗျာကွာနေတယ်နှိစက်ပါဗျာစားနေတယ်နှိစက်ပါဗျာလျောင်းနေတယ်နှိစက်ပါဗျာအတိကကခန္ဓာနဲ့တော့ပတ်ပါတယ်ရှင်းလားရှင်းပါဗျာတချို့ကဘလုံးထိုင်ပြီးရှုမှတရားတရားနဲ့ရမယ်အာဝန္တုံကြီးပြောတာလေကျွန်တော်တ
တော်တော်သတိထားဘုရားမပြောတဲ့စကားတွေမဟာပလင်ချစ်နေမှာဘုရားပြရတယ်ဘုရားမဟုတ်ဘူးအစံကွက်ကွက်ဘာပလင်ခင်နေထိုင်ပေါ့ဘုရားမဟုတ်တယ်တော့ဟောတယ်တော်တယ်လို့လည်းမဟာပလင်ခင်နေမှာဘုရားပြရမယ်ဆိုပိုခွဲစိတ်ထားတဲ့ဒီတောက်ကျိုးနေလို့အကြောင်းတစ်ခုကြောင့်စတိရောက်ထဲတာဘုရားမရဘူးအဲ့လိုအဝတော်ပြောတာပုဂ္ဂိုလ်မဟာပလင်ထိုင်နေတဲ့ထိုင်။ကျောင်းပလင်ထိုင်နေတဲ့ထိုင်ကျက်လို့ထိုင်ပြန်ဆန်းကြည့်။ဒါနဲ့အဲ့လိုဘုရားမဟောတာကြီးတော့အဝတော်ပြီးတော့မပြောသေးဘူး။ရှင်းမရှင်းလား။မှန်ပါဗျာ။ဘယ်နှနာကြီးထိုင်နေမှဘုရားကြည့်ရမယ်။ဘုရားမဟောဘူးလား။ဘုရားမဟောတာကိုဘယ်လိုဘုရားဟောပြရမလဲ။အော်ဘုရားဘာလို့ရှင်းလဲ။ဒါနဲ့ဝယ်မှာဖြစ်လို့ရှင်းတာ။ဘယ်လိုမှတော့ထောက်တာယုံလုံးကလေးကြီးဖြစ်လာရင်တရားအစ်စ်ပေါ်မှာအဲ့ဒီတရားအတုကြီးတွန်းမွန်သွားရင်ဘာဘုဒ္ဓဇေလောကလည်းအဲ့ဒီအတုမှာအုံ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 ယုံယုံယုံလို့ရှိနေတာဟုတ်ဟမ်ဈေးဝယ်တာကပေါ်တဲ့ဟာကိုဈေးဝယ်တာ quality ကိုကြည့်ဝယ်တာဟုတ်ဈေးပေါ်တာကြည့်ဝယ်တာတက်ပြီးဝယ်တာကမှဈေးပေါ်တာကိုဒါပဲဈေးလေအထက်ကပုဒ်ကွာလို့ဒီဈေးပေါ်တာလည်းတော့ပေါ်ပေါ်လောလောပေါ်ချောင်းအောင်ဒါကြောင့်လည်းတရားအစစ်ပေါ်မှာတရားအတုပြီးသံမောတော်လို့အရိယာအဖြစ်နေနေတာမြင်တယ်ခါဘုရားမဟောတာဘုရားဘုရားဒါဘုရားမဟောဘူးလို့ဘုရားပြချပြောတယ်ဘုရားဟောပါလေဆိုရင်ဒါပြတယ်ပါတယ်အလိုကြာအဲ့ဟာကအဲ့လိုမျိုးဘုရားကပန္နေကအပေါင်းစိတ်တော်ကဥစ္စုံကံပဋိဒါယပရိဘုကတတိတိပတ်တပတ်တော်ကတိမလီပြရနေမှာဆုံးရှုံးထားနေစနေဝေဒနာတို့ရှိမှာဆိုခေါ့ထမ်းတော်နေတာပရိဘုကကိုကောင်ရှိတူရှိတက်နေတာမျိုးလို့စဉ်းညာနေတာပစတ်နဲ့အဲ့လိုရှိနေနှာခေါင်းနဲ့အဲ့ရှိမှန်မှန်ရှိမှန်မှန်ဆိုင်ဒါပဲပြောတာရှင်မရှင်ဘုရားပြောတဲ့အတိုင်းကဘာမှမတွန့်နဲ့မကွန့်နဲ့မထွန်းနဲ့အဲ့ကိုကိုသူတို့မမချွန်းတို့တွေ့ရတော့ခါကြောက်ရတာ။ဆော့ခွင်းမလိုက်။အဲ့ဘာလို့လုပ်ချင်တာလဲ။ဖယားပေါ်မှာမယုံကြည်လို့။ဖယားပေါ်မှာမယုံကြည်လို့အဲ့လိုခံတာ။ဖယားကိုတကယ်ယုံကြည်သေးတဲ့ပုံပေါ်ဖယားမပြောရဘူးသူပြော။ဖယားမခိုင်းတာသူခိုင်း။ရှင်းမရှင်း။အဲ့ကြောင့်ဘုရားအမြဲတမ်းတတိယတတိယတဲ့ကိုပြောလိုက်တဲ့စကားတစ်လုံးကြီးပရိယတ်တိနဲ့ညီမညီပါဠိတော်နဲ့ညီမညီဒါပုံပေါ်ရေးတဲ့ခါအတွမ်းမှာပြိတ္တကမလဲစားနေအမြဲတည်းပြီးတော့ပြိတ္တကတော့မှအခြေပေးနေပြိတ္တကအစိမ့်နဲ့ကနေအားထုတ်တာသူတော်ကောင်းတွေရှိပါရှိလားရှိပါဗျာရှိတယ်ဒါကြောင့်မှန်မှန်ပြပါမယ်ပြောပြီးတော့တဏှဘောတရားကြီးခေါင်းပြောတာပြီးတော့တတော်ကအတ္တတိတတော်ကအတ္တတိတတော်တတိရှိနေပြီအတ္တတတိထွက်လေကိုထုတ်စေရတယ်တတော်တတိရှိပြီပတ္တတတိဝင်နေကိုရှိချက်တယ်ဝင်လေလေဝင်လာရင်ဝင်လေလို့ပြီးတယ်လေတပိုင်းနဲ့ပြန်လေပြီးအဲ့ဒီကနေဣရိယပထပါပကိုပြောတဲ့အခါကျခေရှားရဘုဒ္ဓံဘုဒ္ဓတောဒိဋ္ဌဝါဘုဒ္ဓံဘုဒ္ဓတောပတ္တိကနေပါပါလဲဆိုတော့တွားရင်တွားတယ်တွားတယ်တွားတယ်မှာတွားစီဣရိယပုကခေရှားရဂစ္ဆန်တော့ဗဂစ္ဆန်တော့မြေကြီးပဇာနာတိတွားရင်တွားတယ်တွားတယ်မှာအဲ့ဒီမှတ်နေတာတမ္မတနာရှိလို့ခေါ်တယ်မရှိနေလေတမ္မတနာရှိပါဘာလို့သင်္ကန်းသွားတယ်ထိုင်နေမဲ့အော်ဒီတိမ်တော့ကဒီတိမ်တော့ပြန်လာတယ်ထိုင်နေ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 ကိစ္စမှာဒီနေ့ချင်းထိုင်နေထိုင်နေလို့အမှတ်အတိတ်တွေနဲ့ထိုင်ပြီးရရင်လည်းဒီတော့ကဒီတော့မဒီပဇာနာကြီးရရင်လည်းရတယ်ရတယ်ရတယ်အမှတ်အတိတ်တွေနဲ့ရပြီးဘုရားလမ်းကြည့်ပါဗျာအပွားနေလည်းတွားတယ်ထိုင်နေထိုင်နေစားရင်လည်းစားတယ်ခန္ဓာကိုယ်မှာအဲ့ဒါကဣရိယာပတ္တပါပါတက္ကခန္ဓာကိုယ်ရက၄ပြည်မှာသဘောကာယသဘောကာယကိုပူရင်ပူတာလေးဆုံးချင်းပူတယ်ပူတယ်ပူတယ်ပူနေတာလေးကသဘောကာယလျောင်းထိုင်ရတွား၄ပါးဣရိယာပုဂ္ဂအထက်ကာယလျောင်းထိုင်ရတွား၄ပါးဣရိယာပုဂ္ဂအထက်ကာယဟောကြတရားတော့တရားလုံးကြီးစာနာလျောင်းရတရားလုံးကြီးစာနာလျောင်းကြီးလျောင်းကြီးကစားလို့ချင်းအတိလေးနဲ့လျောင်းလေးပါရိုက်ရင်အတိလေးနဲ့ရပါထိုင်နေတဲ့အတိအကျနဲ့ထိုင်နေတာ။တွားရင်လည်းအတိအကျနဲ့တွားတယ်။
အတိလေးနဲ့အမှတ်ကလေးနဲ့နော်အမှတ်ကလေးနဲ့ထိုင်အမှတ်ကလေးနဲ့ရအမှတ်ကလေးနဲ့သွားအမှတ်ကလေးနဲ့စားစားတာဖြစ်အဲ့ဒါတဏ္မတဏ္ဏရှိတယ်တဏ္မတဏ္ဏရှိတယ်ဒါပြီးအဲ့ဒီလမ်းစဉ်ကိုအဲ့ရှိပေါ်နဲ့ထပ်တယ်အဲ့ဒါဘာလို့နာတော့တမာတိတိထောင်နေတာဘာလို့တမာတိတိထောင်နေတာကတမာရီတည်ထောင်နေတာဆိုတော့တမာရီစကန်းအစ်စ်မဲရှိရတယ်လို့ပြောလိုက်တဲ့အတွက်ကြောင့်တမထယာနိကလမ်းစဉ်အမြင်မှားလို့ပဲရိုက်ရက်တဲ့ရက်တယ်လို့မှတ်နေတာတမထဟုတ်ပြီလားချင်းချင်းနဲ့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 လို့မှတ်နေတာပါတမထပါဟုတ်ပြီလားဘူရင်ဘူရဘူရဘူရလို့မှတ်နေတာတမထတမထစဉ်နဲ့ရှိတယ်ဝိပဿနာစဉ်ကိုအများကြီးအဲ့ဒါသမထနဲ့ဩတာသမထဝရှိပါသေးလားလို့အဲ့ဒီလိုသမထလို့သမထအတိုင်းနားလည်တယ်မက္ကမက္ကဉာဏ်တဏှာဝိတ္တိလို့ခေါ်ရတယ်အဲ့သမထကိုဝိပဿနာရအောင်ဝိပဿနာကိုသမထရအောင်ရအောင်တော့ဘာမလုပ်လို့ရှိလဲ။ဒါနဲ့သမထကိုသမထအတိုင်းဝိပဿနာကိုဝိပဿနာပြက်ပြက်သားသားနားလည်လို့ဆိုတာကဆရာပေါ်မှာတူတယ်။ဆရာကသိချင်ရှင်းပြမှတတိယနားဒီတိုင်းရှိပါဒီတိုင်းမှာပါတက်တာလုပ်နေပါသမထလုပ်တာခွင့်မရခွင့်မရဒီကသိလားသိပါဘူးဘယ်လိုစိတ်ဘုကကလည်းဆွဲတာဘုရားကစိတ်ဘုကဘုရားနာလို့ဆွဲတာဒီဒီကသူလုံးညာလို့ပါတယ်တော့ဘုရားနာလို့ဆွဲတာပဲဒါပဲတကယ်တမ်းကျတော့ရှင်းမလားဒါပေတော့ရင်းဆိုသမထနဲ့ဝိပဿနာကွတ်ကွတ်ပြပြကြက်ကြက်နန်းနန်းခွဲချားပြီးမှာကိုညာတာပြညာပါပါညာညာတာပြညာကိုယ်တိုင်ခန္ဓာပေါ်ဉာဏ်ရောက်ပြီးဖြစ်ပြနေတာဆိုတော့တိရဏပြညာဒါဖြစ်ပြနေပြီးတော့ဒိဋ္ဌိကိုအပွားဉာဏ်နဲ့ပယ်တတ်နိုင်တာဆိုတော့ပဟာနာပြညာပြညာပါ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 ဘယ်ပြညာသုံးပါ့အစင်ထားပြီးအလလုံနိုင်မှအစင်မှန်နေလိုက်တာညအစင်မှန်မှလိုက်တာညာရှင်းလားရှင်းပါပါရှင်းတဲ့ပြညာကိုဆက်ပြီးတော့လုပ်လို့ရှင်းရတယ်ရှင်းရကတ်ကြံတာလေးနဲ့ပြန်လို့မှဆက်အောင်မယ်နိုင်စိတ်သွားလို့တော်ကြမှာလို့ဗျာကဲမိမိတို့ပေါင်းများအတူတူလေးတရားတော်ကလည်းမြင်ရတယ်ရတန်ခါရင်နာမြတ်တော်မှာကိုပူဇော်လိုက်ကြရမှာရှင်းပါပါဗျာMaya.
ကိုယ်ထိုင်မှချင်းစိတ်ချမ်းသာခြင်းဟရိယတလုံးအိခြေတန်တရှင်းခြင်းနဲ့ပြည့်စုံကြပြီလေဒီဘဝဤခန္ဓာနဲ့လေအရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြေသူရကောင်းယေတနာအရိယာအစစ်ကြီးဖြစ်နိုင်ကြပါစေဗျာ